ပြတဲ့ရင်စိုးကျိုးတွေอ่ะဆိုလို့ရှင်ပတ်ဝန်းကျင်မှာညဉ့်ညံနဲ့ပြောမယ်ဆိုဒီအမိုက်ပေါင်းတွေမှာရှိတယ်ပလတ်စတစ်တွေอ่ะလေတားလို့ရှင်ဟိုနားနေလို့မို့နေရာအနှောက်လည်းရောက်သွားနိုင်တယ်အထင်ကြီးကနေရာတွေမှာလည်းပလတ်စတစ်တွေတွေ့နိုင်တာပေါ့เนาะဆွေးမြည်ရန်လည်းသူอ่ะကြားတယ်နောက်ပြတ်လို့ရှင်ရေလေးမျိုးပျက်စီးတယ်ရေထဲမှာပလတ်စတစ်တွေရောက်မှာဆိုရေထဲမှာရှိတယ်သူကငါးတွေအ
Okay.